မင်္ဂလာပါခင်ဗျရန်ကုန်ခေတ်ကနေဒီနေ့နေ့လည်ခင်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်နေပြီးတော့ပါဝင်နိုင်ငံတော်မှာရှိတဲ့စစ်ကောင်စီလက်အောက်ခံစစ်တပ်ရဲနဲ့ဝန်ထမ်းတွေရဲ့လုံခြုံရေးကိုအထူးသတိပြုဖို့နဲ့ပါဆယ်မုံတွေကိုပါသတိထားဖို့အတွက်စစ်ကောင်စီကနေလျှို့ဝှက်သတိပေးချက်ထုတ်ပြန်ထားတယ်ဆိုပါတယ်မော်လမြိုင်မှာအကြမ်းဖက်စစ်ကောင်စီလက်အောက်ခံဒုရဲအုပ်ဝင်းထွန်းနိုင်မောင်းနေလာတဲ့လိုင်စင်မဲ့ကားချောင်းထဲကိုထိုးကြပြီးဒုရဲအုပ်ဝင်းထွန်းနိုင်ဟာပွဲချင်းပြီးသေသွားတယ်ဆိုပါတယ်လောက်လုံးမှာအကြမ်းဖက်စစ်ကောင်စီတပ်ကတက်ချက်ကြီးတဦးနဲ့ပြူစောတိနှစ်ဦးကိုပြည်သူကာကွယ်ရေးတပ်ဖွဲ့ကပြစ်ခတ်ရှင်းလင်းရမှာပွဲချင်းပြီးသေသွားကြတယ်ဆိုတဲ့သတင်းပါဝင်ဒီနေ့နေ့လည်းခင်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ခုပရမတော်တင်ဆက်ပေးခြင်းတရင်ကတော့နေပြည်တော်ပါဝင်စစ်ကောင်စီလက်အောက်ခံဝင်ကြီးဌာနရုံးပေမှာနှစ်တကူကာလနဲ့နှစ်တကူအကြိုကာလတွေမှာပါဆယ်ဘုံနဲ့ဖောက်ခွဲတိုက်ခိုက်မှုတွေဖြစ်လာနိုင်တဲ့အတွက်သတိထားကြဖို့အကြမ်းဖက်စစ်ကောင်စီကနေအထူးလျှို့ဝှက်သတိပေးချက်တရက်ကိုထုတ်ပြန်လိုက်တယ်လို့သိရပါတယ်။နေပြည်တော်ကောင်စီပြည်နယ်နဲ့တိုင်းစစ်ကောင်စီရုံးတွေနဲ့နိုင်ငံတော်မှာရှိတဲ့စစ်တပ်ရဲတပ်ရင်းတွေပါဝင်စစ်ကောင်စီလက်အောက်ခံဝင်ကြီးဌာနရုံးတွေစီကိုအဲ့ဒီလျှို့ဝှက်ညွန်ကြားချက်ကိုအရေးပေါ်ပေးဖို့ထုတ်ပြန်တာဖြစ်တယ်လို့သိရပါတယ်။နိုင်ငံတော်မှာရှိတဲ့စစ်ကောင်စီလက်အောက်ခံဝင်ကြီးဌာနတွေအုပ်ချုပ်မှုနယ်မြေတွေမှာရှိတဲ့ခရိုင်မြို့နယ်ရက်ွက်တွေကဝန်တန်းတွေနဲ့မိသားစုတွေရဲ့လုံခြုံရေးကိုအထူးဂရုပြုကြဖို့နဲ့ပါဆယ်ဘုံတွေပေးဖို့လာရင်လဲအလွယ်တကူလက်မခံပဲလာပို့တဲ့သူကိုဖွင့်ဖောက်ပြသခိုင်းပြီးမှသာလက်ခံဖို့လုံခြုံရေးအသည့်လုံခြုံရေးတတိနဲ့နေထိုင်ကြဖို့တွေးကိုပါလျှို့ဝှက်ညွန်ကြားချက်ထုတ်ပြန်လာတာဖြစ်တယ်လို့သိရပါတယ်ခင်ဗျ။ဒီတစ်ခါမွန်မီနယ်ကသတင်းကိုကြည့်အောင်ပါ။မွန်မီနယ်မော်လမြိုင်မြို့မှာဒီဇင်ဘာလ28ရက်နေ့ညပိုင်းကအကြမ်းဖက်စစ်ကောင်စီလက်အောက်ခံဒုရဲအုပ်ဝင်းထွန်းနိုင်မောင်းနှင်လာတဲ့လိုင်စင်မဲ့ကားဟာလမ်းဘေးကိုထိုးကြပြီးဒုရဲအုပ်ဝင်းထွန်းနိုင်ဟာပွဲချင်းပြီးသေသွားတယ်လို့ပရိုက်တာကယ်ဆယ်ရေးလုပ်ကိုင်သူတွေကလည်းသိရပါဗျ။မော်လမြိုင်မုပုံအိုးယုံလမ်းမှာစစ်ကောင်စီလက်အောက်ခံဒုရဲအုပ်ဝင်းထွန်းနိုင်မောင်းနှင်လာတဲ့လိုင်စင်မဲ့ကားဟာချောင်းလဲကိုထိုးကြသွားတယ်လို့သူရဲအုပ်ဝင်းထွန်းနိုင်ဟာကားအတွင်းထဲမှာပဲသေသွားတဲ့အပြင်အလောင်းကိုကားအတွင်းထဲကနေထုတ်ယူပြီးတော့ဆေးရုံရေခဲတိုက်ကိုပို့ဆောင်ခဲ့တယ်လို့ဆိုပါတယ်။ကားကချောင်းလဲကိုထိုးကြပြီးမိနစ်20လောက်ကြာမှလူတွေကတွေ့တဲ့အတွက်ဆွဲထုတ်တော့အဲ့ဒီရဲကသေနေပြီဖြစ်တယ်လို့သူ့ရဲ့တင်နန်းစင်းလက်မှတ်မှာကတောင်ကြီးမြို့မှာရဲစခန်းသူ့ရဲအုပ်ဝင်းထွန်းနိုင်ကိုရေးထားတယ်လို့လဲကယ်ဆယ်ရေးမှာပါဝင်ကူညီခဲ့သူဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျာ။အခုတခါတင်းဆိုင်တိုင်းကသတင်းအနေနဲ့တနင်္လာနေ့တိုင်းလောင်းလုံးမြို့နယ်မှာဒီဇင်ဘာလ28ရက်နေ့ကအကြမ်းဖက်စစ်ကောင်စီတပ်ကတက်ကြည်ကြီးတဦးနဲ့ပြူစောတိနှစ်ဦးတို့ပြစ်ခတ်ရှင်းလင်းခံရပြီးဘုံလုံးသေသွားကြတယ်လို့လောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF ကပြောပါတယ်။လောင်းလုံးမြို့နယ်လောင်းလုံးကြောင်နီမောလမ်းမိုက်မှာအကြမ်းဖက်စစ်ကောင်စီတပ်ကတက်ကြည်ကြီးပြုံးချို့ဆိုသူကိုလောင်းလုံးမြို့နယ် LLPDF ကနေပြစ်ခတ်တိုက်ခိုက်ခဲ့ရမှာနေရာမှာတင်ပွဲချင်းပြီးသေသွားတယ်ဆိုပါတယ်အဲ့ဒီလိုသေသွားတဲ့တက်ကြက်ကြီးပြုံးချိုစီကနေစစ်ဝတ်စုံယူနီဖောင်းနှစ်စုံအပါအဝင်အသုံးဆောင်ပစ္စည်းတွေကိုတင်စီရရှိခဲ့တယ်လို့လဲဆိုပါတယ်။ဒါ့အပြင်ဒီဇင်ဘာလ28ရက်နေ့မှာပဲမောင်းမကန်ရွာကပြူစောတိခေါင်းဆောင်စိုးသိန်းလို့ခေါ်တဲ့သက်ရှည်ဆိုသူနဲ့သူ့ရဲ့တမတ်ဖြစ်သူစစ်မှုထမ်းဟောင်းပြူစောတိတင်တဲ့စင်းနိုင်ဦးဆိုသူတို့ကိုလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF ကနေပြည့်ခတ်ရှင်းလင်းရမှာနေရာမှာတင်ပွဲချင်းပြီးသေသွားကြတယ်ဆိုပါတယ်။သေသွားတဲ့ပြူစောတိနှစ်ဦးဟာလက်နဲ့ကင်ဆောင်ပြီးတော့ပြူစောတိတွေကိုစစ်တဲ့နဲ့ပြန်ပေးနေတဲ့သူတွေဖြစ်ပြီးတမီးဖြစ်တဲ့သူအေးလေထွေးဆိုသူဟာလဲငွေကြေးပေးပြီးတော့ပြူစောတိအဖွဲ့ဝင်တွေကိုစုဆောင်းနေသူဖြစ်တယ်လို့လောင်းလုံး PDF အဖွဲ့ကဆိုထားပါတယ်ခင်ဗျဒီတစ်ခါမန္တလေးတိုင်းကသတင်းကိုဆက်ချက်ပါတယ်မန္တလေးတိုင်းနှထိုးကြီးမြို့ပေါ်မှာနေထိုင်တဲ့စစ်တပ်သတင်းပေးဒလန်းလို့တတ်မှတ်ခံရသူထုံးရှိန်ဆိုသူကိုဒီဇင်ဘာ28ရက်နေ့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေဖမ်းဆီးစစ်ဆေးတဲ့အချိန်ပြန်လည်ခုခံတဲ့အတွက်ပြစ်ခတ်ရှင်းလင်းရမှာသေသွားတယ်လို့နှထိုးကြီးတိုင်ဂါဘလက်အဖွဲ့ရဲ့ဗိုလ်အုပ်ကာကရန်ကုန်ခေတ်ကိုပြောပါတယ်။သေသွားတဲ့ထွန်းရှိန်ဆိုသူဟာစစ်တပ်သတင်းပေးတအုပ်ဖြစ်ပြီးသူ့ရဲ့သတင်းပေးတိုင်ကြားမှုကြောင့် PDF ရဲဘော်5ဦးဖမ်းဆီးခံရတဲ့အပြင်ထွန်းရှိန်ဟာမတိုင်းချင်းတပ်ဖြတ်မှု3ချိန်ကျူးလွန်ထားတဲ့သူဖြစ်တယ်လို့အခုတော့သေပြီလို့နှထိုးကြီးတိုင်ဂါဘလက်အဖွဲ့ရဲ့တာဝန်ရှိသူဗိုလ်အုပ်ကာကရှင်းပြထားပါတယ်။အခုလို့အချမ်းပတ်စကောင်စီတက်နဲ့စစ်တပ်သတင်းပေးဒလန်ပြူစော့တီတွေကိုတိုက်ခိုက်ရှင်းလင်းမှုအတွက်လက်နက်ခဲယမ်းတဲ့ကြည်စံတွေလည်းလိုအပ်နေပါတယ်လို့
နထိုးကြီးတိုင်ကဘလက်အဖွဲ့ကနေထုတ်ပြန်ထားပါသေးတယ်ခင်ဗျအခုတခါပဲခူးတိုင်းတောင်ဦးခိုင်ရေတာရှိန်မြို့နယ်နဲ့တောင်ဦးမြို့နယ်တွေမှာအချမ်းဘတ်စကောင်စီတက်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲဖြစ်ပွားခဲ့ရမှာဇေကောင်စီဘက်ကအရာရှိတဦးပါဝင်၉ဦးသေသွားတယ်လို့ပဲခူး region PDF ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်ကိုပြောပါတယ်ရေတာရှိန်မြို့နယ်နကြက်ကျေးရွာစာတင်ကျောင်းမှာတက်ဆွဲထားတဲ့အင်အား32ဦးပါစစ်ကောင်စီတက်စစ်ကြောင်းကဂူတောင်တောရကျောင်းကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့အချိန်တောင်ဦးခိုင် PDF ကပြစ်ခတ်တိုက်ခတ်ခဲ့တယ်ဆိုပါတယ်အဲ့ဒီမှာနှစ်ဖက်အပြန်အလှန်ပြစ်ခတ်မှုဖြစ်ပြီးစစ်ကောင်စီဘက်ကအရာရှိတဦးပါဝင်6ဦးသေသွားတဲ့အပြင်ဆက်နံဦးထက်မနည်းပြင်းထန်ဒဏ်ရာရသွားပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကထိခိုက်မှုမရှိခဲ့ဘူးလို့လဲဘကိုး region PDF ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောထားပါတယ်အလားတူဒီဇင်ဘာ25ရက်နေ့ကလည်းတောင်ဦးမြို့နယ်စိတ်မြောင်ကျေးရွာအနောက်ဘက်မှာစေကောင်စီတက်နဲ့တောင်ကူခိုင် PDF ကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ရမှာစေကောင်စီတက်ဖွဲ့ဝင်3ဦးသေသွားတယ်လို့လဲပဲခူး region PDF အဖွဲ့စီကနေသိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်သစ်ကနေဒီကနေ့နေ့လည်းကင်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ